မင်္ဂလာပါရှင်ကျွန်မကတော့ချီချိုဆမ်းပါ DBPO မြန်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါအော်တိုဘာလ18ရက်မနေ့တနင်္ဂနွေကရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့မှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့လူထိခိုက်သူမရှိပေမဲ့နေအိမ်အဆောက်အုံတွေထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကသိရပါတယ်TNLA နဲ့ပူပေါင်းတပ်ဖွဲ့တွေသိမ်းပိုက်ထိန်းချုပ်ထားတဲ့နောင်ချိုမြို့ကိုဘုံနှလုံးကျဲချခဲ့တာကြောင့်ရဲစခန်းအနီးကထမင်းဆိုင်စီးစီယုံနဲ့မြို့ပြင်ထွက်စစ်စီဂိတ်နာကြားရောက်ပောက်ကွဲခဲ့တယ်လို့ဆိုပါတယ်။လူမနေတဲ့နေအိမ်အဆောက်အုံတွေတော်တော်များများထိခိုက်ပျက်စီးပြီးအနီးတစ်ဝိုက်ကအိမ်တွေမှာအိမ်တကာပောက်သွားတာတွေခြံဝင်းတကာပိတ်တာတွေရှိပြီးဘုံကျရာနေရာနဲ့ဝေးတဲ့အိမ်တွေတောင်မှန်တွေကွဲတဲ့အထိဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။ဒါပြင်အော်တိုဘာလ18ရက်ည9နာရီလောက်ကလည်းဘုံသလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်အရက်သားပြည်သူထိခိုက်သူမရှိပေမဲ့နေအိမ်အဆောက်အုံတွေထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီရဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်တာပျက်စီးတာတွေနဲ့ပတ်သက်ပြီး TNLA ဘက်ကသတင်းထုတ်ပြန်တာမတွေ့ရသေးပါဘူး2029စစ်စီရဲ့ဒုတိယလှိုင်းမှာနောက်ချုံမြို့ကို TNLA နဲ့ပူးပေါင်းတပ်ဖွဲ့ကပထမဆုံးသိမ်းပိုက်ခဲ့ပြီးနောက်တပ်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီဘက်ကမကြာခဏဗိုလ်ကျဲတက်ခိုက်နေတယ်လို့သိရပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်တောင်ဘက်မှာစက်တင်ဘာလနောက်ဆုံးဘက်ကစပြီးဂရနီတော်လှန်ရေးအင်အားစုတွေနဲ့စစ်ကောင်စီတပ် PNO ပြည်သူ့စစ်တို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ဘက်ကမြေပြင်လက်နက်ကြီးအပြည့်လေးကြောင်းကပါတက်ခိုက်နေလို့ကျေးရွာ73ရွာကဒေသခံ2000နီးပါးထွက်ပြေးတိမ်းရှောင်နေရပါတယ်။နှစ်ဖက်တိုက်ပွဲတွေဖြစ်ပွားချိန်စစ်ကောင်စီတပ်ဘက်ကမြေပြင်လက်နက်ကြီးအပြည့်လေးကြောင်းကပါတက်ခိုက်နေလို့ဗမောက်အိမ်မူနန်းတုတ်ကောင်ဆိုင်စတဲ့ကျေးရွာ73ရွာကဒေသခံ2000နီးပါးထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါတယ်။နှစ်ဖက်တိုက်ပွဲအတွင်းနှစ်ဖက်စလုံးထိခိုက်ကြဆုံးသူများပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးပစ်ကူလေယာဉ်ပစ်ကူနဲ့ပါလာရောက်တက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လေယာဉ်နဲ့လာပစ်တဲ့အပြည့်လက်နက်ကြီးလည်းတနေ့ကိုပစ်နေလို့လက်နက်ကြီးကြီးတွေကျေးရွာထဲကြားရောက်ပောက်ကွဲတာတွေရှိပြီးရွာတွေထဲမှာရွာသားတွေမရှိတော့ဘူးလို့ဒေသခံတယောက်ကပြောပါတယ်။ကျေးရွာ73ရွာကထွက်ပြေးတိမ်းရှောင်လာတဲ့ဒေသခံတွေဟာနောင်တရားမြို့မှာစစ်ဘေးတိမ်းရှောင်နေရပြီးစစ်ဘေးအပြင်ရေဘေးပါထပ်မံကြုံတွေ့ခဲ့ရတာကြောင့်အမိုးကာစာနယ်ရိတ်ခါဆောင်းဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်ရှင်။တနုကိုပိုင်အုပ်ချုပ်ခွင့်ရဒေသအတွင်းကကျေးရွာတွေဘက်ကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA တပ်ဖွဲ့တွေအခုတလောဝင်ရောက်လှုပ်ရှားတာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်ခွန်စိုးပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်တရမြို့နယ်အတွင်းကကျေးရွာတချို့ဘက်ကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA တပ်ဖွဲ့တွေဝင်ရောက်လှုပ်ရှားနေတာနှစ်လဝန်းကျင်လောက်ရှိနေပြီလို့ဒေသခံတွေက TPP ကိုပြောပါတယ်။ပင်တရတော့ရဆောက်တော့လမ်းလေရဆောက်မှလည်းသူတို့ရှိတော့အာစီကကောင်းဖို့ရောဝင်လာတော့နှစ်လလောက်ရှိပြီရဝင်လာ။ရှီဆိုင်ထီတော်ရောက်တယ်လေသူတို့အာစီသူတို့တွေရဆောက်တော့နေရောခွေးနဲ့ပေါင်းမှ RCSS SSC တပ်ဖွဲ့ဟာဒနုဒေတာပင်တရမြို့နယ်ကတည့်ရပြညောင်ကောက်အင်းငယ်အုံအက်လေထိုးကုန်ဖနန်းစားတဲ့ကျေးရွာတချို့အပြင်ပအိုးဒေတာစီဆိုင်မြို့နယ်အတွင်းကကျေးရွာတချို့မှာလည်းဝင်ရောက်လှုပ်ရှားနေပါလေ RCSS SSC တပ်ဖွဲ့တွေဟာဒနုနဲ့ပအိုးဒေတာကတော်လိုင်းတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားတာမရှိသေးပါဘူးအခုလို့နေကြလှုပ်ရှားလာတဲ့ RCSS SSC တပ်ဖွဲ့တွေကိုလူငယ်တော်လိုင်းအင်အားစုတွေကတိတ်လက်မခံဘူးလို့လေဒေတာကန်တွေကဆိုပါတယ်သူကရွေးဆက်ကလည်းကျွန်တော်တို့ပြောတော့ချမ်းတောင်သူထိမ့်မယ်ဆိုတဲ့ဟာမျိုးအဓိကတော့ဗာလဲဆိုနေပြည်တော်တွေကကျွန်တော်တို့တော်တော်များများကဒီကြိုက်ဦးရဒါကအရေးကြီးတယ်ပင်တရားနဲ့ဆို6မိုင်ပဲရှိတယ်တဲ့ထိတွေ့မှုတော့မကြောက်ဘူးအာစီရတော့ရှမ်းပြည်ပြန်လဲတူတော်ရေးကောင်စီရှမ်းပြည်တက်မတော် RCSS SSA ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးတဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့အဖွဲ့တွေကတခုဖြစ်ပါတယ်။ဒနုနဲ့ပအိုးဒေတာကကျေးရွာတချို့မှာဝင်ရောက်လှုပ်ရှားနေတဲ့ကိစ္စနဲ့ပတ်သက်ပြီး RCSS SSA ရဲ့ပြောခွင့်ရဗိုလ်မှူးခန်းဆောင်ကိုဖုံးဆက်ပေမဲ့လက်ခံဖြေကြားတာမရှိသေးပါဘူး။ကျွန်တော်ခွန်စော်ဦးပါရန်ကုန်မြို့မှာသတင်းကြိုယုံပိတ်ရက်ကာလအတွင်းလက်စစ်မီပေးချိန်တိုးထားပြီးပိတ်ရက်အလွန်မှာမိဖို့ဖြစ်မှာကိုစိုးရိမ်ရတယ်လို့ပြည်သူတချို့ကပြောပါရယ်ရ
ရန်ကုန်တိုင်းတွင်မြို့နယ်အများစုမှာအော်တိုဘားလ16ရက်ကစပြီးအလဲကျမီဖြတ်တာမျိုးမရှိပဲပြက်စစ်မီဇတရရှိနေတယ်လို့ဆိုပါတယ်။ပဲ့ရကြော်ရင်တော့ငကူအတိုင်းပြန်ဖြတ်မလားအစားထိုးပြီးပိုဖြတ်မလားမပြောတတ်ဘူးလို့တင်ငန်းကျွမြို့နယ်မှာနေထိုင်သူတယောက်ကပြောပါတယ်။သတင်းကျုံယုံပဲ့ရမှာအော်တိုဘား16ရက်ကနေ20ရက်ထိဖြစ်ပြီးဆက်ယုံအလုံးယုံတွေပါပိတ်ထားတာကြောင့်ပြက်စစ်မီပိုရှံနေတဲ့အနေအထားဖြစ်လို့လူနေရပ်ကွက်တွေကိုမီးပိုပေးထားတာဖြစ်နိုင်တယ်လို့ပြည်သူတချို့ကဆိုပါတယ်အခုလိုလျှက်စစ်မီးပိုပေးမယ်ဆိုပြီးမြို့နယ်လျှက်စစ်ရုံးတွေကနေလဲကြိုတင်အသိပေးထားတာရှိမနေဘူးလို့သူတို့ကပြောပါတယ်ဒီမှာလဲမီးမပြတ်တာနှစ်ရက်လောက်ရှိပြီလို့လှိုင်မြို့နယ်မှာနေထိုင်သူတယောက်ကပြောပါတယ်ရန်ကုန်မြို့မှာစစ်တပ်အာဏာမသိမ်းခင်ကလျှက်စစ်မီးပြတ်တာမှုမရှိသလောက်အခြေအနေဖြစ်ခဲ့ပြီးအာဏာသိမ်းပြီးနောက်မီးပြတ်မှုဆိုးရွားစွာကြုံနေရတာဖြစ်ပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုခိုင်တက်ရံမြို့မှာမြန်မာတရုတ်နယ်ဇက်ကအွန်လိုင်းငွေလိမ်ညာမှုကြားဖြတ်လုပ်ငန်းနဲ့လောင်းကစားလုပ်ငန်းတွေကိုလာရောက်ဖွင့်လှစ်လုပ်ကိုင်နေကြတယ်လို့ဒေသခံတွေက DBB ကိုပြောပါတယ်။ချန်အကျဲကြီးတွေကိုအုတ်တိုင်းအမြင့်ကြီးခတ်ပြီးအပြစ်လူပေးမဝင်မဲ့အထက်မှာဝန်ထမ်းပေါင်းရာချီနဲ့ကြားဖြတ်လုပ်နေကြတယ်လို့တက်ရံမြို့ကတူကပြောပါတယ်။မြန်မာတရုတ်နှစ်နိုင်ငံနဲ့ဇက်ဝါပြည်မှာအွန်လိုင်းငွေလိမ်ညာမှုကြားဖြတ်လုပ်ငန်းတွေဖန်ဆီးတဲ့2023ခုနှစ်ကစပြီးတက်ရံမြို့ပေါ်မှာအွန်လိုင်းငွေလိမ်ညာမှုကြားဖြတ်လုပ်ငန်း၊လောင်းကစားလုပ်ငန်းတွေအပြင်ပြည်ထစာလုပ်ငန်း၊ KTV လုပ်ငန်းနဲ့မွေးရည်ဆေးဝါးအမျိုးမျိုးလည်းပေါ်များလာတယ်လို့လည်းသိရပါတယ်။ဝန်ထမ်းရချင်ရှိတဲ့ကြားဖြတ်ရုံကြီးက3ခုမကဘူးပြီးတော့မြို့စုံမှာ၄ကောင်ချင်းအပါအဝင်လောင်းကစားမျိုးစုံရုံကြီးကတစ်ခုရက်ွက်30ထဲမှာငမန်းကုန်တစ်ခုမြို့ရဲမှာပေါ်တင်ဖွင့်လစ်ထားတဲ့အမည်မတက်တဲ့လိမ်ဖြိုပြေးရေးလုပ်ငန်းခုနှစ်ခုရှိကြောင်းမို့လို့ပေါက်နေတဲ့ KTV တွေမှာ K Happy ရမလို့မူရစ်စေအကုန်ရတယ်လို့တက်ရံမျိုးကတူကပြောပါတယ်တက်ရံမျိုးကတရားမဝင်လုပ်ငန်းမျိုးစုံဟာအနာသိစစ်ကောင်စီလက်အောက်ခံတက်မရော်ရဲတပ်ဖွဲ့အုတ်ချုပ်ရေးပိုင်းအပြင်ဌာနအသီးသီးနဲ့ပတ်သက်နေကလောင်းကစားနဲ့မူရစ်စေဝါတွေကြောင့်လူငယ်တွေစရိုက်တပြပြနေတယ်လို့မြို့ကန်တွေကပြောပါတယ်။လာရှိုခိုင်တက်ရံမြို့နယ်ဟာဝါပြည်သွေးစီညညွေးတက်မရော UWSA ရဲ့ထိန်းချုပ်နေမြင်နဲ့နေနမိတ်ချင်းထိဆက်နေတဲ့မြို့နယ်တစ်ခုဖြစ်ပါတယ်။တက်ရံမြို့နယ်မှာအနာသိစစ်ကောင်စီရဲ့တက်ရင်ဌာနချုပ်တွေရှိပြီးအုတ်ချုပ်ရေးရန်တရားလဲလဲပတ်နေဆဲဖြစ်ပါတယ်ရှင်။ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။